Yale Yawu Yala Pajal, two benches to Shibare, Tini Nogabato, Hoja March, or to Basu Dojabasu. Tashinia Solino me, the go Nana piece of Nogo Piaki. Tini Pabiaki, Shido Mama, Piale Layawi, with you go with the Nara Budi Dajal. Two Jesu Shibara Pabiaki, that video the Italian Pichawara worship Pabiaki, Piena Chiledo Dumia Pichawara, Ogi Bushin Pabiaki, that we Yaudasima Balara Timashile worship Pabiaki, Pilotoba. Today, Yadki and Nugabado, Wingare Kamale, Titan Doja Uba worship Pabiaki, Pabiaki. Chesido Alpinali, India Mayati, Yalewina Beijing Tibarak, worship art. Ogin worship Pabiaki, Chenutama, Dajimbo, Pabiaki, Itashino, Winino, Usan, Uki, Chesiva Micho, Chenudoi Anaji, Chenoi Anaji, Pabiaki, Poa Piso Siva Micho, Ini Winga Jingo. Pabiaki Shukrido Pia did all to Anali. The body of the Kishukrido in Namaro Bibi. You deliver us down. Chiaki Vigava Pataki. Amen. So today, you each are Jajakia, Diaoje, Gausia, Males Lushi, Patama, Aya. Patamania, Sure Gausi, Tibare, Vichera Jajaglia, Shimate, Kani Chow, Ingesetuani, Neseti, Tibare. Rajao, the Tabajaza, Paretumia, Livio, Janone to Vajishuna Mare, Shimate, Kani Chow, Inge Sepuani, Neseti, Tibare. Tanji Puyo, Chesi. The cold train pow, Koyuya, Yejiboma, Banago, Missy Mujani. Taji Puya, Jesse, the cold Matrimapo, Koyuya, Dogi Bonai, Banago, Sibujalo, Chaumuga, Achayanai, Tedoi, Banashi, Toyato, Tedoi, Sinalo, Yaudai. So, Patama Niyama, Hare Jow, General, the Ubermaline, General Bioja. Chauto, a Gigi, Chauto, Majimatine, Chauto, Tete Lere, Lutiaba, Honema, Tebu, Lobare. Tuga, Chauto, Tete Lere, Yetabido. Chauto Machimate, Dudia Matebio, Chauto Chichio, Table Logile Camaro, Aloa, Masano, Chaludiagaro, Chauto Chichio, Tamatebio, Chauto Machimate, Dudia, Tebi, Chauto Netelio, not so much Telecama, Alo, Sanaro, Vishia, the Gumadia. Patamania, Tama, Pidajal, Kobiana. So the Majaza Majaru Pati Mesulushi today Tamai, Sian Tema, Shimaku Kari to say, in a second negati, the Senate John, Pabio, Gabajamane. Lama Joro Musi, India. Tando Ye, Utah, Kaumia Dosia, Tabra Taku, Wikaya Doma, Chano the Abemugo, Pua Bami, Bishato, Yeshuga Lago, Kaumia Diu, Beja Kodani, Pianki the Fatida, Kaumia Domu, Tedi Pina Dodogo, Tidi Molo, Tumiago, Pimani, Dutago, Patani. Two Sago, Macone, Mabando, Tatego, Macani,
သူဥစ္စာကိုယ်တရားသဖြင့်မသိနေမိဘကိုယုံကြည်စွာပြုတော်ဟုမိန့်တော်မူရင်အရှင်ဘုရားသူပညာရှိသမျှတို့ကိုကျွန်ုပ်သည်ငယ်ရွယ်သောရွယ်မှစ၍စောင့်ရှောက်ပါပြီဟုရှောက်ပြန်ပြီးယေရှုကကိုယ်ကိုကြည့်ရှုလျက်ချစ်သောစိတ်ရှိ၍တင်သည်တခုလူသေးသွားတော့ကိုဥစ္စာရှိသမျှတို့ကိုရောင်း၍စည်ရဲသောသူတို့အားပေးတော့ထို့သောပြုလေကောင်းကင်ဘုံ၌ဗန္တာကိုရလိမ့်မည်တို့ပြုပြီးမှလာ၍လက်ဝါးကားတိုင်းကိုထိုင်၍ငါနောက်သို့လိုက်တော်မူမိတော်ဆိုခဏဖတ်သွားတဲ့ချာချက်တက်ပါဆိုလို့ရှိရင်ဘုရားသခင်ထာဝရဘုရားတက်ကိုရောက်မြင်အတွက်ကိုဘာလို့ရမှာလဲလို့ဒီချမ်းသာတဲ့လူယောက်ကလာပြီးတဲ့အကြောင်းကျွန်တော်တွေ့ရှိရပါတယ်။တကယ်ရှုခရစ်တော်ဘုရားကပြောလဲဆိုရှင်တင်တိုင်းတခုလူသိလို့ပြောပါနော်။ဆိုတော့ခဏပြောတဲ့ဥပမာလေးနဲ့ကျွန်တော်ရှင်းကြည့်မယ်ဆိုလို့ရှိရင်လက်ဝါးကားတိုင်းကိုထားပြီးတော့တကယ်ရှုခရစ်တော်နောက်ကိုလိုက်ချရပါတယ်ဆိုလို့ရှိရင်ကြောက်တုံးကြီးကြီးတွေကိုဒီဘုံထဲမှာအရင်ထည့်လိုက်တဲ့သဘောဖြစ်ပါတယ်။ဆိုတော့ကိုယ်ဥစ္စာရှိမြောက်ရောင်းပြီးတော့ဒါဆင်းရဲတဲ့သူတွေကိုပေးခြင်းရတာကြောက်တော့မကြီးမသေးတွေကိုဒီဘုံထဲမှာထည့်တဲ့သဘောနောက်ပြီးတော့ပညတ်တော်တို့ဆောက်ရှောက်ခြင်းရဒီကြောက်သုံးသေးသေးလေးတွေကိုထည့်လိုက်တဲ့သဘောနဲ့တရားကြည့်ရဲဆိုတော့သိရှိရပါတယ်ဒီကိုမောင်နှမလို့အဲ့လိုမျိုးပထမအရာကိုပထမသောနေရာမှာထားဖို့ဟာကျွန်တော်တို့ဘဝတက်တာပဲအလုံးပဲရည်ကြီးပါတယ်ဒါကြောင့်ကျွန်တော်တို့ဒီနေ့သင်ကြားတဲ့အထက်မှာပထမဆုံးကောင်းတဲ့မှာမှတ်ယူရမယ့်အရာပါလဲဆိုရင်သင်တိုင်းတစ်ခုလိုသေးတယ်အဲ့တစ်ခုကပါလဲဆိုလို့ရှိရင်တခင်ရှုခရစ်တော်ဘုရားတော်ကိုတိုက်လျှောက်ခြင်းဖြစ်ပါတယ်ဒီအရေးကြီးဆုံးအရာကိုကျွန်တော်တက်တာမှာပထမဆုံးပြုလုပ်ရမှာဖြစ်ပါတယ်ဆက်လက်ကျွန်တော်တို့နောက်ထပ်ဥပမာတစ်ခုကျွန်တော်ကြည့်ကြအောင်ကျွန်တော်ဥပမာနောက်ထပ်နှစ်ခုသုံးခုလောက်ကျွန်တော်ကြည့်ကြပါမယ်ရှင်လုကာခန်းကြီး30ငယ်38ကနေပြီးတော့ငယ်42ဖြစ်ပါတယ်။ဖတ်ကြည့်ကြမယ်ဆိုလို့ရှိရင်ယေရှုသည်တပည့်တော်တို့နှင့်ခီးသွားကြစေရွာတရားသို့ဝင်တော်မူ၍မာသအမည်ရှိသောမိမတူသည်မိမိအိမ်၌ကိုတော်ကိုအခါလေထိုမိမ၌မာရိအမည်ရှိသောညီမတစ်ယောက်ရှိ၏ထိုမာရိသည်ယေရှုခြေတော်ရင်း၌ထိုင်၍စကားတော်ကိုနားထောင်လျက်နေ၏မာသမူကလှုပ်ကြွေးခြင်းအမှုများရှိလေစိတ်ပူပင်ခြင်းရှိသည်ဖြင့်ထာတော်သို့ချဉ်ကပ်၍သခင်ကျွန်ုပ်၏ညီမသည်ကျမတယောက်တည်းလှုပ်ကြွေးစေခြင်းကကျမကိုပြစ်ထားသည့်အရာကိုလျှို့သောစိတ်ရှိတော်မူသလောသူသည်ကျမကိုကူညီမိကြောင်းအမိန့်တော်ရှိတော်မူပါဟုလျှောက်တော်ယေရှုကမာသသင်သည်ညာစွာသောမှုတို့ကိုစိုးရိမ်၍နောက်ဆက်ခြင်းကိုခံရ၏လိုသောအရာတစ်ခုရှိသည်မာရိမူကကောင်းသောဘုကိုရွေးယူပြီးထိုဘုကိုအဘယ်သူမျှမနှုတ်ယူရဟုမိန့်တော်ဆိုတော့ဒီဥပမာကိုကျွန်တော်ကြည့်မယ်ဆိုလို့ရှိရင်သခင်ယေရှုခရစ်တော်ရဲ့ခြေတော်ရင်းမှာထိုင်၍စကားကိုနားထောင်ခြင်းဟာပထမကြားတဲ့အရာဖြစ်တယ်ဆိုတော့ကျွန်တော်တွေးရှိရပါတယ်။သခင်ယေရှုခရစ်တော်ရဲ့အမှုတော်ထမ်းဆောင်ခြင်းဟာဆိုလို့ရှိရင်ဒုတိယနေရာမှာကျွန်တော်ထားလို့ရဖြစ်လို့လဲဆိုလို့ရှိရင်မာသာဒီဖျားသခင်ရဲ့ကိုအလုပ်ကျွေးပြီးမှုရအတွက်သူကအလုပ်များနေတဲ့အတွက်ကြောင့်ဖြစ်တယ်နော်။ဒါပေမဲ့သခင်ယေရှုခရစ်တော်ဟာမာရိကိုချီးမွမ်းတာဖြစ်တဲ့အတွက်ကြောင့်သခင်ယေရှုခရစ်တော်ရဲ့ခြေတော်ရင်းမှာထိုင်၍စကားတော်နားထောင်ခြင်းဒီပထမဖြစ်တယ်။မာသာဟာတကယ်ရှုခရစ်တော်မိမိရဲ့နေတဲ့အိမ်ကိုဖွင့်ပေးပြီးတော့ဖိတ်ခေါ်ခဲ့တဲ့သူဖြစ်ပါတယ်။ဒါကြောင့်ဒီမိမိရဲ့အိမ်တကားကိုဒါဖွင့်ပေးခဲ့ခြင်းကတတိယနေရာမှာရှိတယ်ဆိုတော့တွေ့ရှိရတယ်။ဒါခဏပြောတဲ့ကြောက်တုံးလေးတွေရဲ့ဥပမာကိုပြန်ကြည့်မယ်ဆိုလို့ရှိရင်ကြောက်တုံးကြီးကြီးတွေကဘာလဲဆိုတော့တကယ်ရှုခရစ်တော်ရဲ့ခြေတော်ရင်းမှာထိုင်၍နားထောင်ခြင်းဖြစ်ပါတယ်။မကြည့်မသေးရတော့ယေရှုခရစ်တော်ရဲ့အမှုတော်ဖားဆောင်ခြင်းဖြစ်ပြီးတော့တည်တည်လေးတွေကတော့သခင်ယေရှုခရစ်တော်ကို
မိမိရဲ့အိမ်ကိုဖိပေးခြင်းဆိုတဲ့ဥပမာလေးနဲ့ကျွန်တော်ယူမယ်ဆိုလို့ရှိရင်ယူလို့ရနိုင်ကောင်းပါလေဒါပေမဲ့ဒီနေ့အဓိကစင်ကြရမယ့်ချက်ကပါလဲဆိုလို့ရှိရင်ထာဝရအသက်ကိုရဖို့ရအတွက်လိုတဲ့အရာတစ်ခုတည်းရှိရဲဆိုတော့သိရှိဖို့ဖြစ်ပါတယ်ဒီခဏဖတ်သွားတဲ့ကြကြက်ကလေးမှာဆိုရှင်သခင်ယေရှုခရစ်တော်ဘာပြောလဲဆိုလို့ရှိရင်လိုသောအရာတစ်ခုတည်းရှိသည်အာမင်လိုသောအရာတစ်ခုတည်းရှိသည်ပြောပါတယ်တခြားအရာတွေကအရေးမကြီးဘူးလားဆိုကြီးပါတယ်ဒါပေမဲ့ဖဖျားသခင်ထံမှာထာဝရသက်ရမှုအဖဖျားသခင်ရဲ့ကောင်းကင်နိုင်ငံကိုရောက်ဖို့အတွက်ကဆိုလို့ရှိရင်အဓိကမကြားတဲ့နေရာမှာရှိပါတယ်အဓိကကြားတဲ့အရာဘာလဲဆိုလို့ရှိရင်တစ်ခုပဲရှိပါတယ်ဒါကြောင့်သခင်ယေရှုခရစ်တော်ကပြောခဲ့တာဖြစ်တယ်လိုသောအရာတစ်ခုတည်းရှိဆိုခဏချမ်းသာတဲ့သူတယောက်ကိုမေးတဲ့အခါမှာလည်းသခင်ယေရှုခရစ်တော်ကပြောခဲ့တယ်ဆိုလို့ရှိရင်လိုသောအရာတစ်ခုတည်းရှိသည်လို့ပြောခဲ့တာဖြစ်အခုဒီမာရိနဲ့မာသာအိမ်ကိုရောက်တဲ့ချိန်မှာလည်းသခင်ယေရှုခရစ်တော်ကပြောခဲ့တယ်ဆိုလို့ရှိရင်လိုသောအရာတစ်ခုတည်းရှိသည်လို့ပြောခဲ့တာဖြစ်ပါတယ်လိုသောအရာပါလဲဆိုလို့ရှိရင်သခင်ယေရှုခရစ်တော်ရဲ့စကားကိုနားထောင်ခြင်းဖြစ်ပါတယ်အာမင်ဆိုတော့နောက်တစ်ခုမှကျွန်တော်ကြည့်ကြမယ်ဆိုလို့ရှိရင်ရှေးယောဟန်အခန်းကြီး9ငယ်20ဒါပေမဲ့ကျွန်တော်တို့ဒီရှေးယောဟန်အခန်းကြီးတစ်ခုလုံးဖတ်ကြည့်မယ်ဆိုလို့ရှိရင်ပို့ပြီးတော့နားလေပါတယ်ဒါပေမဲ့ဒီအခန်းတစ်ခုလုံးဖတ်ဖို့ရတော်တော်လေးရှိတဲ့အတွက်ကြောင့်အစားဆုံးမဖတ်တော့ပါဘူးအဲ့ဒီအထက်မှာဆိုလို့ရှိရင်ဒီအမိဝမ်းတရားနေပြီးတော့မျက်စိကားလာတဲ့သူတယောက်ရှိပါတယ်မိဝမ်းတရားနေတော့မျက်စိကားလာတဲ့သူတယောက်ရှိတဲ့အခါမှာသခင်ယေရှုခရစ်တော်ဘုရားရဲ့ပြီးတော်တွေကသခင်ယေရှုခရစ်တော်စီကိုယူလာပြီးတော့ဒီလိုမျက်စိကားနေတာဟာသူမိဘရဲ့အဖြစ်လားသူမိဘရဲ့အဖြစ်လားဒါမှမဟုတ်လို့ရှိရင်သူ့ရဲ့အဖြစ်ကြောင့်လားဆိုရင်သခင်ယေရှုခရစ်တော်လာပြီးတော့မေးတာကိုသိရပါတယ်သခင်ယေရှုခရစ်တော်ဘုရားဒီမြေကြီးပေါ်မှာဘောနော်စတွေးကိုခေးပြီးတော့ရှုံလုပ်ပြီးတော့သူ့ရဲ့မျက်လုံးပေါ်မှာဒီအဲ့ဒီပေါ်သူစတွေးနဲ့ထွေးထားတဲ့ရှုံမြေကြီးပေါ့နော်အဲ့ဒီဟာကိုသူ့ရဲ့မျက်လုံးမှာကိုလိမ့်ပြီးပြီးတော့သူ့ဘာပြောလဲဆိုတော့အဲ့ဒါရှီလောင်ကြီးကမှသွားပြီးတော့ဆေးပါဆိုတော့အမိန့်တော်ရှိတဲ့အခါမှာဒီမျက်စိကားတဲ့လူကဒီရှီလောင်ကြီးကမှသွားပြီးတော့မျက်လုံးဆေးခဲ့တဲ့အခါမှာဆိုရှင်သူ့ရဲ့မျက်လုံးကိုပြန်ပြီးမြင်ခဲ့တာသိရှိရတယ်ဆိုတော့အဲ့ဒါကိုပါရီရှဲတွေကတွေ့တဲ့အခါမှာတော့သူတို့ကမကြိုက်ကြဘူးမကြိုက်ကြတာဘာဖြစ်လို့လဲဆိုတော့ဥပုံနေ့မှာသူကဒီလူတယောက်ကိုဒါမျက်စိမြင်အောင်ပြန်ပြီးလုပ်ပေးတဲ့အတွက်ကြောင့်ဖြစ်တယ်နောက်တစ်ခုကတော့အဲ့ဒီကြောင့်သခင်ရှုခရစ်တော်သူတို့ကလူဆိုပြီးတော့သူတို့ပြောကြဒီအဲ့ဒီခေတ်ကဒီသခင်ရှုခရစ်တော်ကိုလက်ခံတဲ့ဆိုလို့ရှိရင်သူတို့ယူဒလူမျိုးတွေကိုးကွယ်တဲ့ဒီတရားဆရာတရားနေပြီးတော့တင်ထုတ်တဲ့အချိန်ဖြစ်ပါတယ်အခုလေဒီသခင်ရှုခရစ်တော်ဥပုံနေ့မှာအနာငြိမ့်စေတဲ့အတွက်ကြောင့်သူပါဖြစ်လဲဆိုရင်သူ့ကိုလူဆိုးဆိုပြီးတော့သူတို့တတ်မှတ်တာသိရှိရတယ်ဆိုတော့သူတို့ပါရီရှဲတွေကနေပြီးတော့ဒီလူကိုခေါ်ပြီးတော့စစ်ပါစစ်တဲ့အခါမှာဒီမျက်စိမြင်ခြင်းကိုယခင်ကအမိကွာနေရနေပြီးတော့မျက်စိမမြင်တဲ့လူသူပြန်ပြီးတော့မျက်စိမြင်တဲ့လူသူကဘယ်လိုပြန်ပြောခဲ့တယ်လဲဆိုလို့ရှိရင်ကျွန်တော်ရင်တော့မျက်စိမမြင်ပါဘူးအခုကတော့မျက်စိပြန်မြင်ပါပြီဆိုတော့ဒီအကြောင်းတစ်ခုတည်းကိုပဲကျွန်တော်သိပါတယ်သူကပြောခဲ့ဒါကြောင့်ဒီဥပမာလေးကိုကြည့်မယ်ဆိုလို့ရှိရင်သခင်ယေရှုခရစ်တော်ကိုလက်ခံခြင်းဟာဘာလဲဆိုသူ့အတွက်ကပထမနေရာဆိုသခင်ယေရှုခရစ်တော်ရဲ့စကားကိုနားထောင်ပြီးတော့ဒီရှီလောင်ရေကမှာသွားခဲ့တာကသူ့ရဲ့ဒုတိယနေရာပါ
မိမိရဲ့ဘဝတက်တာပြောင်းလဲမျက်စိပြန်လည်မြင်ရောက်လာတဲ့အကြောင်းသက်သေခံခြင်းမှာတတိယနေရာမှာရှိနေတယ်လို့ပြောမယ်ဆိုလို့ရှိရင်ပြောလို့ရနိုင်ပါတယ်သူ့အတွက်ကတော့အကျေရှုခရစ်တော်အကြောင်းလူတွေဘလောက်ပဲမကောင်းပြောဒါသူ့အတွက်အရေးမကြီးပါဘူးသူ့ကိုလာပြီးတော့ပါရီရှဲတွေကတစ်ခါမကောက်နှစ်ခါခေါ်ပြီးတော့မေးမြန်းတဲ့အခါမှာသူကဘာပြောလဲဆိုလို့ရှိရင်ဒီဟာတွေကအရေးမကြီးဘူးဒါလည်းအရေးမကြီးဘူးအဓိကအရေးကြီးဆုံးကကျွန်တော်တို့မျက်စိမြင်တဲ့အကြောင်းဖြစ်တယ်ဒါကြောင့်တမန်ကျမ်းစာမှာဘာလဲဆိုရှင်အထက်ကမျက်စိကား၍ယခုကျွန်တော်မျက်စိမြင်ရပါပြီဒီအကြောင်းတစ်ခုတည်းကိုပဲကျွန်တော်ကြည့်ပါတယ်ဆိုတော့သူကပြောခဲ့တာဖြစ်တယ်ဒါကြောင့်ယခင်ကမျက်စိမမြင်တဲ့သူဟာယခုမျက်စိမြင်တဲ့ဆိုတဲ့အကြောင်းတစ်ခုတည်းကိုသာသူကအဓိကဥပမာပြခဲ့တဲ့အကြောင်းသူ့ရဲ့ဘဝတက်တာမှာဖြစ်လဲဆိုရှင်သခင်ယေရှုခရစ်တော်ကိုရခဲ့တာဖြစ်တယ်ဒါပေမဲ့သခင်ယေရှုခရစ်တော်အကြောင်းကိုမကောင်းပြောတဲ့သူတွေအတွက်ကြတော့အဲ့ဒီလိုမဖြစ်ခဲ့သခင်ယေရှုခရစ်တော်ကြွလာမယ်ဆိုတဲ့အကြောင်းကဘာဥကတဲ့ကနေပြီးတော့ဟောကြားခဲ့တာဖြစ်တယ်လို့သူတို့ယူဒလူမျိုးယူဘာသာရပ်ကိုကိုးကွယ်တဲ့သူတွေကလည်းဒီကြွလာမဲ့သခင်ယေရှုခရစ်တော်မေရှိယအရှင်သခင်ကိုစောင့်မျှော်နေကြတာဖြစ်တယ်ဒီလိုစောင့်မျှော်ရင်းနဲ့ဒီဘုရားသခင်ချမှတ်ထားတဲ့ဥပဒေတွေကိုသူတို့ကလိုက်လံကြိုးစားနေကြတဲ့သူတွေဖြစ်တယ်ဒါပေမဲ့သခင်ယေရှုခရစ်တော်ကိုသူတို့ဟာတွေးလိုက်ပါရဲ့သားနဲ့ဥပုံနေမှာယောဂပြုတဲ့အကြောင်းတရားစရာထဲကနေပြီးတော့သခင်ယေရှုခရစ်တော်ကိုယုံကြည်သူများကိုနေထုတ်မဲ့ကြောင်းလိုက်လံစုံစမ်းခြင်းပြုတာတွေသခင်ယေရှုခရစ်တော်လူဆိုးကဲ့သို့သဘောထားခြင်းတွေအစရှိတာတွေနဲ့သူတို့အလုရှုပ်နေတဲ့အတွက်ကြောင့်သခင်ယေရှုခရစ်တော်ကပေးတဲ့ကယ်တင်ခြင်းကိုသူတို့ဟာရသင့်ရထိုက်ရနိုင်တဲ့အခွင့်အရေးရှိပါလဲနဲ့ဒီအခွင့်အရေးကနေပြီးတော့ဝေခဲ့ရတယ်ဆိုတော့သိရှိရပါတယ်ဒီအမောင်ကဘာလောကမှာမျက်စိကားနေတဲ့သူတွေကိုဝိညာဉ်မျက်စိပွင့်ဖို့ရတဲ့လောကကိုကြွလာတဲ့တကယ်ရှုခရစ်တော်ဘုရားနဲ့ကြုံခဲ့ရပြီပါလေကဲတင်ခြင်းကိုမရပါနဲ့တည်ကလေးလွဲချော်ခဲ့ရတာတွေ့ရပါတယ်ဒီတကယ်ရှုခရစ်တော်ဘုရားမျက်စိကိုမြင်အောင်ဥတာခဲ့တဲ့သူကသူတို့မေးပါသူတို့ပြီးတဲ့အချိန်မှာသူကပြန်ပြောလဲဆိုတော့တခါဘာလို့ကြားချင်တယ်ကျွန်တော်ဘာလို့ခဏမေးနေတယ်လဲပေါ့နော်ခင်ဗျားတို့ကသူ့ရဲ့တပည့်ဖြစ်ချင်လို့လားတဲ့ဆိုတော့သူကပြန်ပြီးမေးခဲ့အဲ့ဒီအချိန်မှာပါရီရှဲတွေရတယ်ဘာပြန်ပြောခဲ့တယ်ဆိုရင်မင်းကတော့တင်ရတော့သူ့ရဲ့တပည့်ဖြစ်ပါတယ်ငါတို့ကတော့ရှင်မောရှိရဲ့တပည့်ဖြစ်တယ်လို့ပြန်ပြောခဲ့ဒါကြောင့်ဒီဘာသာရေးကိုကိုင်းဆိုင်တဲ့သူဖြစ်တဲ့ဒီပါရီရှဲတွေဟာဒီဘာသာရေးလူတွေဖြစ်တော်လဲပဲဘုရားခင်နဲ့ဝေခဲ့ရဘာဖြစ်လို့လဲဆိုလို့ရှိရင်သူတို့တက်တာမှာပထမကြားတဲ့အရာပထမနေရာမှာထားခဲ့တဲ့အတွက်ကြောင့်ဖြစ်ပါတယ်ဒါကြောင့်ကယ်တင်ခြင်းကိုရဖို့ရာခဏနေဝေးသွားခဲ့ရတာဖြစ်ပါတယ်ဒါကြောင့်ပထမကြားတဲ့အရာပထမနေရာမှာထားဖို့လိုပါတယ်နောက်ထပ်ဥပမာတစ်ခုကျွန်တော်ကြည့်ကြဒါဖိလိပ္ပိခန်းကြီး3ငယ်73ပါဖတ်ကြည့်မယ်ဆိုရင်ညီကိုတို့ငါကံမိပြီဟုကိုမထင်တော်လဲငါပြုသောအမှုတစ်ခုဟူမူကားနောက်ကျသောအရာတို့ကိုမမှတ်ဖဲရှင်း၌ရှိသောအရာတို့ကိုလှမ်းကမ်း၍ယေရှုခရစ်အားဖြင့်ဘုရားသခင်သည်အထက်အရမှခေါ်တော်မူခြင်းနှင့်ဆိုင်သောဆုကိုရစေခြင်းကပန်းထုံးတိုင်းလို့အားလိုက်သည်ဖိလိပ္ပိကျမ်းခန်းကြီး3ငယ်78မှာဆိုလို့ရှိရင်တမန်တော်၏ရှင်ပေါလုကဘာပြောထားလဲဆိုလို့ရှိရင်
နောက်မှရှိတဲ့အရာတွေကိုမမှတ်ပဲနဲ့မျက်စိကန်းခဲ့တဲ့ဘဝအရာတွေမမှတ်ပဲနဲ့နော်မမှတ်မိတော့ပဲနဲ့ရှေးမှာရှိတော့အရာတို့ကိုလမ်းကမ်း၍ဆိုတော့ဥပမာဆိုလိုတဲ့သဘောနောက်ကာလမှာလာမယ့်အရာဘုရားသခင်ရဲ့ဂတိတော်နဲ့ထားတဲ့အရာတွေသူကမျှော်မှန်းပြီးတော့ပြောခဲ့တဲ့စကားငါပြုသောအမှုတစ်ခုလို့ပြောခဲ့တယ်ဒီငါပြုသောအမှုတစ်ခုကိုပဲဓမ္မတော်ရှင်ဘောလူကပထမဦးစားပေးနေရမှာထားပြီးတော့သူကလုပ်ခဲ့တာဖြစ်ပါတယ်ဒီဟာဘာလဲဆိုလို့ရှိရင်တကယ်ရှိခရစ်တော်တော်ကိုဆိုင်မမှလိုက်ရှင်ဖြစ်ပါတပါးကျမ်းစာမှာဘယ်လိုပေါ်ပြထားလဲဆိုတော့ရှင်းနိုင်ရှိသောအရာတို့ကိုလမ်းကမ်း၍ယေရှုခရစ်အားဖြင့်ဘုရားသခင်သည်အထက်အရာမှခေါ်တော်မူခြင်းနဲ့ဆိုင်သောဆုကိုရစေခြင်းကလွယ်ပြောမယ်ဆိုရှင်ကယ်တင်ခြင်းရဖို့ရန်ပါထုံးတိုင်းတို့ငါလိုက်ပြီးယေရှုခရစ်တော်နောက်ကိုဆွဲမြင့်နဲ့လိုက်ခဲ့တာကိုဆိုလိုခြင်းဖြစ်ပါတယ်ဒါဒီဥပမာမှာကြည့်မယ်ဆိုလို့ရှိရင်တမန်တော်ရှင်ပေါလုကပထမကြားတဲ့အရာကိုပထမနေရာမှာထားခဲ့တာကိုရှိရပါတယ်ဒီအကြောင်းအရာကိုပြီးတဲ့ဆာလံဆရာဒါဝိမင်းကြီးကလည်းပြောခဲ့ပါဆာလံကျမ်းခန်းကြီး29ငယ်4ပါပြောခဲ့ပါထာဝရဘုရား၏တင့်တယ်ခြင်းအသေးရေကိုဖူးမြင်၍ဗိမာန်တော်၌မွေးလျော်ခြင်းအလုံးကထာဝရဘုရား၏အိမ်တော်မှာတစ်သက်လုံးနေရမည်အကြောင်းဒီဟူသောအခွင့်တစ်ခုထာဝရဘုရား၌ငါဆုတောင်းပြီးထိုအခွင့်ကိုရှာရအောင်ပြီသူဘာပြောခဲ့လဲဆိုလို့ရှိရင်အခွင့်တစ်ခုလို့ပြောခဲ့တာတွေ့ရပါဒါကြောင့်ဒီအခွင့်တစ်ခုကဘာလဲဆိုလို့ရှိရင်ထာဝရဘုရား၌ဘုရားဝတ်ပြုခြင်း၌ဝေးလျော်ခြင်းဖြစ်နေဒါကြောင့်သခင်ရှုခရစ်၌တည်နေခြင်းဖြစ်ပါတော့ငါ၌တည်နေကြတော့ငါဒီလေသင်တို့၌တည်နေမယ်သခင်ရှုခရစ်တော်ကပြောကြားခဲ့ပါဖြစ်ပါရှင်ပြန်ဖြစ်တဲ့ဒါဝိဒ်ကြီးကဒါမိမိပိုင်ဆိုင်တဲ့ချမ်းသာကြွယ်ဝမှုတွေကိုအာမကုန်သူ့အတွက်ကတော့ဒီကြောက်တုံးကြီးတွေဟာပထမဦးစားနေရာမှာထားမယ့်အရာဘာလဲဆိုလို့ရှိရင်ထာဝရဘုရား၏အိမ်တော်မှာတစ်သက်လုံးနေရမယ့်အကြောင်းဒီအကြောင်းအခွင့်တစ်ခုကိုသူကရှာဖွေခဲ့တာဖြစ်ပါတယ်သူကတန်ကြီးပိုးရဖြစ်စည်းနိုင်တဲ့ဘန္နာတွေသူ့မှာအများကြီးပိုင်ပါဒီပိုင်တဲ့ဘန္နာတွေဟာသူ့ကိုမကယ်တင်နိုင်တဲ့အကြောင်းသူကကောင်းကောင်းမွန်မွန်သိရှိခဲ့တဲ့သူဖြစ်ပါတယ်ဒါကြောင့်သူကဘုရားသခင်ရဲ့အိမ်တော်မှာတစ်သက်လုံးနေရမယ့်အကြောင်းဆိုတော့ခွင့်တစ်ခုဒါလည်းသူကတောင်းဆိုခဲ့တာကိုသိရှိရပါတယ်ဒါကြောင့်ဒီနေ့ခရိယာဘဝအသက်တာကိုရလာတဲ့အခါမှာကယ်တင်ခြင်းရဖို့အတွက်ကျွန်တော်တို့လှုပ်ဆောင်ကြတဲ့အခါမှာအရေးကြီးဆုံးအရာအယိုးရှိဆုံးအရာဖြစ်ပါတယ်ဒီအယိုးရှိဆုံးအရာဟာအဓိကအကျဆုံးအရာဖြစ်ပါတယ်အင်္ဂလိပ်လိုပြောမယ်ဆိုတော့ plain thing is main thing main thing is plain thing ဒါကြောင့်ကျွန်တော်ရဲ့ဘဝအသက်တာမှာအရေးအကြီးဆုံးဖြစ်တဲ့သခင်ရှုခရစ်တော်ဘုရားကိုကျွန်တော်ပထမဦးဆုံးရကြိုင်ဖို့လိုပါတယ်ရှင်လုကာခန်းကြီးစနစ်ငယ်16ကနေ27မှာကျွန်တော်ထပ်ဖတ်ကြည့်ခြင်းအပြင်ဆင်ခြင်ကြတဖာဥပမာစကားကိုမိန့်တော်မူသည်ကတထေးတစ်ခု၌ရေကောင်း၍အသီးအနှံများလာ၏ကိုတထေးကလည်းငါသည်အဘယ်သို့ပြုရမည်အသီးအနှံများကိုသိုထားเสียအရမရှိပြုရမည်အကြံမူကားငါတိုက်များကိုဖျက်၍ကျဲသောတိုက်တို့ကိုတီးပြီးပါ
ngā i atīna usa shimya dugu kutami ngā winyi ale achin winyi tendi nepao myazwa tausawya usa myago tothaliya shibi yeweswa nelo satauche pyomwe jingo pyulo ngā pyomi hu tathe chan shi thodo achan shi sin twin Phaya Thakhin ka achin lu mai yene nya pe tin I winyin ko yuk tain ya chin yaw lai mi to phit yue tin di pyin sin to tha tho ussa ko be tu pai mi ni hu tathe a me taw mu tho tu ko pho banda mya ko si bu yue Phaya Thakhin shi taw nai sin yan tho tu mi di ka tho tathe ni tu I hu me taw mu da jaw di tathe a apene sai de kha ma ati na ni nya ji ya so ro di kin saka ne pyo ya ma so lo shin a lou pi do passa ni nya ji ya a lou nya ji ya de kha ma hala di passa ni ho to tha me hala sa taw chin wei lyo chin ko pyu me hala ain ji a ji saw me ne me song pyat tha pe me Phaya Thakhin ka ba pyo le so lo shin achin lu mai tin ye winyin ko di nei yuk tain me lo pyo ke da phit ba chano bwa tatta ma chi me so le di lo be chano ro panya de ko tin ja de di panya de tin chin a phin hala chaw ma bwe de ya let mat de ya naw pi do a lou kai de ya hala pi a lou kai de ya pi do ussa pisi de sha ja hala pi chano ro bwa tatta ke din chin ya lai me lo chano ro thin ja ko ha panya de tat khet me a lou kai kaung de ya khet me passa ni le nya ji shi khet me so lo shin ko bwa kaung nei bi lo ko ha thin ja da pe me di nei tama chan sa ba pyo tha le so lo shin tho to do tathe mu ga tho tu ko pho banda mya ko si pu ye ni de tho to do tathe mu ga Phaya Thakhin nai sin ye do tu phit de amen da jaw Phaya Thakhin ko naw to lai ko tat ka chano do ha so lo shin tathe ji phit sia ma lo ba panya atat ji le phit sia ma lo ba ya du gung tain nei shi sia le ma lo ba chano do ma lo at de ya ba le so lo shin Thakhin Yesu Christ taw be phit ba da jaw Phaya Thakhin athan taw ma tan je po ywa ma phet si nai ne banda ko chano do si bu ya ma a lo si bu ya ma da le a lo si bu de kha ma da le Phaya Thakhin a shi ma Phaya Thakhin naingan taw ma cha ta de tu li phit ma phit ba le da jaw ku ni gong ni ne pyo ya ma so yin Shin Ma Thai Khani 10 ngel 17မှာဖော်ပြထားတဲ့ကဲ့သို့အဲ့ဒီမှာဖော်ပြထားတာတင်နိုင်တစ်ခုလိုသေးတယ်လို့ဖော်ပြထားပါတယ်အဲ့တင်နိုင်လုံနေတဲ့တစ်ခုကဘာလဲဆိုလို့ရှိရင်သခင်ယေရှုခရစ်တော်နောက်ကိုလိုက်ကြရမှာဖြစ်ပါတယ်ရှင်လုကာခန်းကြီး10ငယ်42မှာဖော်ပြထားပါတယ်အဲ့ဒီမှာဘာဖော်ပြထားလဲဆိုလို့ရှိရင်တင်နိုင်လိုသောအရာတစ်ခုရှိသည်လိုသောအရာတစ်ခုတည်းရှိပါတယ်လို့သခင်ယေရှုခရစ်တော်ကပြောကြားခဲ့ပါတယ်အဲ့ဒါပါလေဆိုရင်သခင်ယေရှုခရစ်တော်သခင်ယေရှုခရစ်တော်ရဲ့အနားမှာနေပြီးတော့သခင်ယေရှုခရစ်တော်ရဲ့စကားတော်နားထောင်ဖို့ပါရှေးယောအခန်းကြီး9ငယ်25မှာမျက်စိပြန်မြင်တဲ့သူကပြောထားပါတယ်ကျွန်တော်ဟာအကြောင်းတစ်ခုတည်းသာသိပါတယ်သူတည်တဲ့အကြောင်းကဘာလဲဆိုလို့ရှိရင်ယခင်ကမျက်စိမမြင်ခဲ့ဘူးယခုမျက်စိမြင်ခဲ့တယ်ဒါကြောင့်သူဟာဆိုရင်သခင်ယေရှုခရစ်တော်မေရှိယခရစ်တော်ဖြစ်ကြောင်းဝန်ခံတဲ့သူဖြစ်ပါတယ်အာမင်
तो फिलिपी खानी तो ऐसे तो माची में सोल्यूशन है तमानोई से बोलूँगा बापियों ठाले सोल्यूशन ना प्यू दो मुट खुलूँ तू ये अत्ते टामा तू अत्ते शिंगे रे चीमा केशु क्रिट अभ्याव मतिगी दमते म्यूमा केशु क्रिट अभ्याव मत्वेगी अच्छे पाएगा तू ये वही जैसी कहानी दी अच्छी फिरे ऐडी हारी तू अनामा तू ठागे रे तो केशु क्रिट तू दमते म्यूआ लामा ट्वेशी के बिलो अलेमा केशु क्रिट अभ्याव तू विकाउ खेरे अच्छी माँ तू आ बाकी सोल्यूशन the case you could all move to choose out to light some get out this year. To buy your talent solution, not you do a boot of cool of that hour. The boot of cool, who bet you are a tika, to your water dama, you get at the bar. Eddie Lobe Salancia, how we minigale. Tu lojina, tu kitchena. Balesro, Tara Piai Tideji, Atido Puyi, Bayman Donai, Willioji, Longa, Tara Piai Aindoma, Tello, Niami Chow, Diudo, critical. Look for that hour. Piawinai, Willioji, Tipper. So the canal Yogere Chedigo, Yale, Lila Tutatia Masushi, Patama Yabu, Patama Niyama, Tabu, Patama Yabu, Patama Niyama, Tajiha, the case Shukrido, Naudo Lighting Tipper. The case Shukrido Nama Navy, the case Shukrido is Gao, Nadon Jim Tipper. The case Shukrido, I eat to know. When you Messigo, Yamian Zebi, the case Shukridodi, Crito Kijam to know we can jam, the case Shukrido, we can't be a Nova, case Shukrido and now Josai, let's all jam, General, here we go, Willie G, case Shukrido, dog, will you go get Janai, General Lucy. Sonori at that time, Uzabi in it, Dilu Jam, Chipa. Kaugema, Chandaredu, Chipu Yijiba, Lubima, Chandaredu Chipote, Kaugema, Chandaredu Chipote, Lubima, Chandare Subido, Ade Pine, Pasani Shide, Yoni Bimele, Te Dwara Kama. Bapile, a go tagia machine. Dabe Luria loads in Nijara. Pinyari Miai touch in Nijara. That Dipinyari Miai Talu, Kenjiam last Lushimiana. Ding wearing Miai Shilo, Kenjiam last Lushimiana. A local, a kind gowning, Shilo, Kenjiam last Lushimiana. Get the jingle yarn in it. Jawa, Kube Shiba. The case Shukrido, Tishibido, the case Shukrido, Naudo, Lighting Tiba. I don't know what the Dama, Dan J. Puya, Casita de, Bandao, General Masuzao Mene. Erilo Suzao Yamesui, Piatki Shima, General, Siere to be chit. Edio Masuzao Mene. Tanji, Poya, Piasi Nine, Bana, Suzama Pit. Diha, Piarki, the Kishukrido Pia and Nago, like Chimpide, a Mudo song Jimpide, Kishukrido, Piarki, we can Jimpide. Toma Dami, Genodoha, Balesui, Piarki Shiroma, Chandare, Yudi, Pilama Pide, Raja Nico Bonamaru, only one thing. You need General Kube, General Tadama, Dubai. The case Shukrido, Piave, Tiba. Amy
ဘုရားခင်အားလုံးကောင်းချီးပေးပါစေ